မြီးတစ်ကောင်နဲ့ရေတွင်းပြက်အဲ့ဒီပုံမြင်ကြားဘူးလားโอเคနားထောင်တခါတုန်းကရွာတရွာမှာမြီးအိုကြီးတစ်ကောင်ရှိတယ်အဲ့မြီးအိုကြီးကိုသူတို့ကသုံးမဝင်တော့ဘူးမြုပ်ရတော့မယ့်အချိန်မှာသူတို့ရှိမှာရေတွင်းပြက်တစ်ခုကလည်းဖို့ဖို့လိုနေပြီဆိုတော့ရေတွင်းပြက်ကိုဖို့မဲ့အတူတူမြီးကိုလည်းအဲ့ထဲထည့်ပြီးတော့တခါတည်းဖို့လိုက်ရင်အလုံးနှလုံးပြီးအောင်ဆိုပြီးသူတို့ကမြီးကိုရေတွင်းပြက်ထဲမှာထားပြီးအပေါ်ကနေမြေကြီးတွေဖို့ကြတယ်အဲ့ဒီအကြောင်းကိုမြီးရလည်းတီးတော့သူစိတ်မကောင်းတာပေါ့မျက်ရည်တွေပါကြလို့နောက်တော့လူတွေကစပြီးသူ့ကိုမြေတွေစဖို့ကြတယ်မြေကြီးတွေမြေခဲတွေသူ့ကိုယ်ပေါ်ရောက်တဲ့ချိန်မြီးကပထမတော့စိတ်မကောင်းဘူးပေါ့နောက်တော့သူစဉ်းစားတယ်စဉ်းစားပြီးတော့သူ့ကိုယ်ပေါ်ကျတဲ့မြေကြီးခဲတွေကိုခါရင်းကျလာတဲ့မြေကြီးလေးတွေကိုလက်နဲ့နင်းရင်ခါရင်နင်းရင်မြေကြီးတွေကသူ့ခြေထောက်အောက်ရောက်လိုက်သူကအဲ့မြေကြီးတွေကိုနင်းလိုက်နည်းနည်းတက်လာလိုက်ခါလိုက်နင်းလိုက်နဲ့တဖြည်းဖြည်းနဲ့သူကကျွင်းပေါ်ကိုတိတဖြည်းဖြည်းချင်းရောက်လာတယ်နောက်ဆုံးလူတွေကသူ့ကိုပို့လို့မရဘူးသူကကျွင်းနှခမ်းပေါင်ပေါ်ရောက်လာပြီးတော့နောက်ဆုံးရေတွင်းရဲ့ပေါင်ပေါ်ကနေသူကထွက်သွားနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒီဥပမာအရကျွန်တော်တို့ဘဝမှာအခက်ခဲတွေတားဆီးတွေတစ်ခါတလေအများတန်းကြုံတတ်ပါတယ်အဲ့အခက်ခဲတားဆီးတွေကိုကျွန်တော်တို့ကခန္ဓာကိုယ်ပေါ်မှာအတင်မခံပဲအပိမခံပဲနဲ့ခါရင်းနဲ့နင်းခါရင်းနင်းရင်းနဲ့ဒီအခက်ခဲတွေကိုကြော်လာနိုင်မယ်ဆိုရင်ကျွန်တော်တို့တွေဒီအခက်ခဲဒုက္ခတွေရဲ့အောက်မှာနစ်မြုပ်မသွားနိုင်ပါဘူးဒီဥပမာလေးကိုပြီးချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ဘဝတွေမှာအခက်ခဲတွေဒုက္ခတွေရင်ဆိုင်ကြုံလာတဲ့အချိန်တိုင်းဒီမြီးအိုနဲ့ရေတွင်းပြက်ရဲ့ပုံမြင်လေးကိုသတိရပြီးခွန်အားရှိစေဖို့ဇွဲတတိရှိစေဖို့တိုက်တွန်းပေးရင်းနဲ့ဒီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်